ရှင် Finish Education မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်အခုသင်ကြားပို့ချပေးမယ်သင်ခန်းစာလေးကတော့ Move and Copy Cell ဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ရှင် Cell တွေမှာရှိရဲ့ data အချက်လက်တွေကိုဘယ်လို move and copy လုပ်မလဲဆိုတာကိုပြောပြသွားပေးမှာဖြစ်ပါတယ်ရှင်အဲ့တော့ပထမအဆုံးအနေဖြင့်ကျမတို့က drag ဆွဲပြီးတော့မှ move လုပ်သွားတဲ့ပုံစံကိုပြောပြသွားပေးမှာဖြစ်ပါတယ်ရှင်အဲ့တော့ drag လုပ်မယ်ဆိုလို့ရှိရင်ပထမဦးဆုံးကျမတို့က move လုပ်ချင်တဲ့ data တွေကို select ပေးရပါမယ်အဲ့တော့ကျမကဒီ total ကိုရှိရဲ့ row ကို select ပေးလိုက်တယ်ပေါ့ပြီးသွားလို့ရှိရင် move လုပ်ချင်တယ်ဆိုလို့ရှိရင်ကျမတို့ကအဲ့ဒီ row ရဲ့အောက်နားမှာပေါ့ select ပေးထားတဲ့အောက်နားဘယ်နားမှာမဆိုပေါ့နော်အမဲရောင် pointer ရဲ့အမဲရောင်မြားဖြောင်ပေါ့နော်အပေါ်အောက်မြားဖြောင်အခုကျမပုံမှန်မြင်တွေ့ရတဲ့အတိုင်းပဲထောက်ပြမယ်နော်ဒီလိုအမဲရောင်မြားလေးခုဖြစ်အောင်ထောက်ပေးရမယ်ပြီးရင် mouse ကိုဖိပြီးတော့မှကိုလိုချင်တဲ့နေရာကို drag and drop ဆွဲသွားပြီးလို့ရှိရင်ဒါ move and copy cell ပထမတနည်းပဲဖြစ်ပါတယ်ရှင်ဒါဆိုလို့ရှိရင် move and copy ဒါ move လုပ်တာပေါ့နော် drag ဆွဲပြီးတော့ move လုပ်တာဖြစ်ပါတယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်နောက်တနည်းရဆိုလို့ရှိရင်အဲ့လိုမဟုတ်ပဲနောက်တနည်းကိုအသုံးပြုမယ်ဆိုရင် copy and paste ပြုလုပ်လို့ရပါတယ်ရှင်အဲ့တော့ကိုကcopy ဆွဲလို့တဲ့ cell ကို select ပေးမယ်ပြီးသွားလို့ရှိရင်ပေါ့နော်ဒီမှာ home တက်ထဲမှာ clipboard ခုလိုထဲပါဆိုလို့ရှိရင် copy ဆိုတဲ့ button လေးရှိတယ်အဲ့ဒီကောင်ကို click နှိပ်လဲရတယ်ဒါမှမဟုတ်ရင် shortcut key control C ကိုနှိပ်လဲရပါတယ်ဒါဆိုလို့ရှိရင်တော့ဒီလိုမျိုး select ပေးသွားတာမြင်တွေ့ရမှာဖြစ်ပါတယ်အဲ့ဒါပြီးသွားလို့ရှိရင်တော့ကျမတို့ကကိုမိမိရွှေ့လို့တဲ့ cell ကိုပေါ့ကာစာတစ်ချက်ချပြီးတော့မှpage နှိပ်လိုက်လို့ရှိရင်ရပါပြီရှင်ဒါကကြတော့ကိုယ့်ရဲ့မူရင်း data loss ဖြစ်သွားတာမဟုတ်ဘဲနဲ့နောက်ထပ်တစ်ခုကို copy လုပ်သွားတာဖြစ်ပါရဲ့ရှင်ပထမဆုံးပြောခဲ့တာက move လုပ်တာဒါက copy လုပ်တာပါရှင်နောက်တစ်နည်းကတော့ cut လုပ်တာပဲဖြစ်ပါရဲ့ရှင်အဲ့တော့ကိုကရွှေ့ခြင်းတဲ့ cell ကို select ပေးတယ်ပြီးတော့လို့ရှိရင်တော့ home တက်ထဲမှာclipboard glue ရှိရယ် clipboard glue မှာဒီကက်ကြီးပုံစံလေးနဲ့ပေါ့နော်အဲ့ဒီဟာက cap လောက်တာဖြစ်ပါတယ်သူ့ရဲ့ shortcut key ကတော့ control X ပါအဲ့လိုကလစ်တစ်ချက်နှိပ်ပြီးသွားလို့ရှိရင်ဒီလို selection ပေးထားတဲ့နေရာပုံစံလေးပေါ်လာပြီဆိုရင်ကျမတို့ကပင်းချလို့တဲ့ cell ကို select သွားမယ်ပြီးသွားလို့ရှိရင်တော့ paste ကိုနှိပ်ပါမယ်ဒီ paste ကိုလာမနှိပ်ချင်ရင်တော့ control V ကို shortcut key နဲ့ဖြင့်နှိပ်လို့ရပါတယ်ရှင်ဒါကတော့ move and copy လုပ်တဲ့၃နည်းပါပထမတနည်းကတော့ drag and drop ဆွဲသွားတာဖြစ်ပါတယ်ဒုတိယတနည်းကတော့မူရင်း data ကိုမပြောက်ဘဲနဲ့ copy paste ချသွားတာဖြစ်ပါတယ်တတိယတနည်းကတော့cut လုပ်သွားတာဖြစ်ပါတယ်ရှင် cut လုပ်သွားတာရဲ့ drag and drop ဆွဲတာရဲ့ဆိုလို့ရှိရင်တော့ copy ပွားတာနဲ့တော့တိတ်မတူဘူးပေါ့နော်ဟုတ်ကဲ့ပါရှင်ဒါကတော့ move and copy cell ဆိုတာလေးကိုပြောပြသွားပေးတာဖြစ်ပါတယ်အခုပြပြပေးမယ်အကြောင်းအရာလေးကတော့ column တွေကိုဘယ်လို width လုပ်မလဲ row တွေကိုဘယ်လို height လုပ်မလဲဆိုတာလေးကိုပြပြသွားပေးပါဖြစ်ပါတယ်ရှင်အဲ့တော့ကိုလိုချင်လို့ row တွေ column တွေကိုချဲ့ကျင်တဲ့ခါကျရင်ချဲ့နည်း2မျိုးရှိပါတယ်ပထမတနည်းကတော့အလွယ်နည်းကတော့ကိုချဲ့ကျင်တဲ့ column ဒါမှမဟုတ်ရင် row ကို select ပေးရပေါ့နော် select ပေးပြီးသွားလို့ရှိရင်တော့အခုမှ column ကိုချဲ့မယ်ဆိုပါစို့ပေါ့နော်column ကိုချဲ့ကျင်တယ်ဆိုလို့ရှိရင်ကိုချဲ့ကျင်တဲ့ column တိုင်းကို select ပေးတယ်ပြီးသွားလို့ရှိရင်တော့အဲ့ column တိုင်းရဲ့အနောက်ကိုတွားပြီးတော့မှအခုမြင်တွေ့နေရတဲ့ပုံလေးတိုင်းမြားလေးပြောင်းသွားပြီဆိုလို့ရှိရင်ဒီလို drag လေး mouse pointer လေးနဲ့ဖိပြီးတော့မှ which ကိုချဲ့လို့ရပါတယ် column ကိုချဲ့မယ်ဆိုရင်တော့ which ကိုပဲချဲ့လို့ရပါတယ်အဲ့တော့ကျမတို့က row ကိုချဲ့မယ်ဆိုရင်တော့ height နဲ့ချဲ့လို့ရပါတယ်ရှင် row ကလည်းအဲ့လိုပါပဲကိုချဲ့ကျင်တဲ့ row ကို select သွားပေးပြီးတော့မှအခုမြင်တွေ့နေရတဲ့pointer လေးအတိုင်းဖြစ်သွားပြီဆိုရင် mouse ကနေပြီးတော့မှ mouse ကိုဖိပြီးတော့မှ drag ဆွဲပြီးတော့မှ height ကိုမိမိတို့စိတ်တိုင်းပြုလုပ်လို့ရပါတယ်ရှင်အဲ့လိုမဟုတ်ဘဲနဲ့ပေါ့နော်ကျမတို့က command ပေးပြီးတော့မှလုပ်ချင်တယ်ဆိုလို့ရှိရင်တော့ကိုကမိမိတို့ပြောင်းချင်တဲ့ column ကို select ပေးတယ် home တက်ထဲမှာ cell group ဆိုတာရှိပါတယ် cell group မှာ format ဆိုတဲ့ button လေးရှိပါတယ်သူ့ကို click တစ်ချက်နှိပ်လိုက်ပြီဆိုလို့ရှိရင်ကျမတို့ပြင်ချင်တဲ့ row height တွေကိုလည်းရရှိမှာဖြစ်တယ်လို့ column width တွေကိုလည်း
ပြင်ဆင်လို့ရမှာဖြစ်ပါတယ်ရှင်အဲ့တော့အဓိကကတော့ကိုပြင်ဆင်ခြင်းနဲ့ကော်လန်ဒါမှမဟုတ်ရင် row တွေကိုဆက်လက်ပေးပြီးသွားလို့ရှိရင် home tab ထဲက cell group ထဲမှာ format ဆိုတာဘတ်တန်ကိုနှိပ်ပြီးသွားလို့ရှိရင်လိုအပ်တယ်လို့ဒီမှာ row height တွေပြင်လို့ရတယ် column width တွေလည်းပြင်လို့ရတာဖြစ်ပါတယ်ရှင်ဒါကတော့ column width and row height ဆိုတဲ့အကြောင်းအရာလေးကိုပြောပြသွားပေးတာဖြစ်ပါတယ်ရှင်